ခုဆက်လက်ပြီးတော့ကျွန်တော်တို့ဖြောပြပေးမိသူကတော့ Remy လို့ခေါ်ပါတယ်။တခြင်းနာမည်အောင်ခြိကျွန်တော်အရှိကိုဘယ်လိုခြိတတ်ကြမလဲဆိုတာကို Remy ရဲ့တခြင်းမှာဆက်လက်ပြီးတော့နားဆင်ကြည့်ပါဦး။ Remy ကိုဖိတ်ခေါ်ပါတယ်။Yeah.
예수님 말해.